အမှန်တိုင်းပြောရင်တော့အမုန်းတော့ခံမှာပေါ့နော်ဒါမှအမှန်တိုင်းပဲပြောပါမယ်ဟိုဥကျော်စီမှာတင်တန်းတက်နေတဲ့ချိန်မှာတော်တော်လည်းပြင်ရလဲရတယ်ပေါ့နော်ဥကျော်စီပြီးတော့အဓိကကျတော့အဲ့ချိန်မှာလည်းအရန်ငယ်ရွယ်သေးတဲ့ချိန်လေးဖြစ်တယ်ပြီးတော့တင်တန်းတူတယ်များတဲ့ခါကျတော့အချင်းချင်းရဲ့ပြိုင်ဆိုင်မှုအတန်အောင်မခံနိုင်တာလည်းပါတယ်ပေါ့နော်အဲ့တစ်ချက်ပြီးတော့နောက်ထပ်တစ်ချက်ကကျတော့ဟိုကိုယ်အများဟုပြောတာမဟုတ်ပါဘူးနော်အရစ်တယောက်တည်းဂျုံလာတဲ့ခဲတဲ့ဟာကိုပြောတာပါဟုတ်ထိကပားကြီးကပားတွဲတူးဆန်းတာတွေလည်းရှိရဲ့အဲ့တန်အောင်မခံနိုင်ခဲ့ဘူးပေါ့နော်ငယ်ရလည်းငယ်သေးတယ်ဟိုမချောင်တက်ဘူးပေါ့နော်ပြီးတော့ငါဆိုတော့မန်မာနာအဲ့ချိန်မှာအရန်ရှိခဲ့တော့ဟိုစိတ်ကုန်ပြီးတော့ကြောက်သွားသလိုဖြစ်သွားတာဟုတ်ကြုံလာကြတော့အေးပေါ့နော်ဒီ producer ပိုင်းအခက်ကပေါ့နော်အခုခက်ကလူတွေမရည်ရွယ်ပါဘူးဟိုကိုခုနပြောသူလိုဒီ producer လောကမှာ director လောကမှာတကယ်တော်တဲ့ဟိုကောင်းတဲ့လူတွေရှိပါတယ်ဒါပေမဲ့ Iris ကကန်ဆိုးတယ် Iris ကြုံလာတဲ့လူကကိုပေါ်မကောင်းပေါ့နော်ပထမတော့အကိုလိုလိုပါလိုလိုနဲ့ပြင်ထိကပိုင်းကြီးကပိုင်းလုပ်တယ်နေငါလိုချင်တာမှမပေးနေငါမရယူအဲ့လိုမျိုးဖြစ်လာတယ်အဲပြီးရင်ဟိုကားရိုက်မုတ်စားဖို့ခေါ်တယ်ည10နာရီ17နာရီည10နာရီ17နာရီမုတ်စားသွားတယ်ဆိုတော့အဆင်မပြေဘူးအဲ့လိုမျိုးငင်းငင်းနဲ့အိုက်တန်အောင်ပြီးတော့စင်ပေါ်မှာတခါရောက်တော့ဝစားတွေအကုန်လုံးလဲပြီးပြီအဲ့တယောက်ကအဲ့လိုမျိုးသူနည်းနည်းလေး Iris နဲ့အဆင်မပြေတော့လူရှိသူရှိမှာငါသူနဲ့မရိုက်နိုင်ပြန်ပို့အဲ့လိုမျိုးဆိုအဲ့လိုမျိုးအဆက်ကွဲခဲတော့ပေါ့နော်အဲ့အရာကိုမခံနိုင်တာပေါ့အဓိကကတော့ငယ်သေးတဲ့ချိန်မှာဘယ်လိုရှောင်တန်းရမယ်ဆိုတဲ့ဟာကိုနားမလည်လို့ပေါ့နော်အဲ့ဒါဟိုကဂျန်နဲ့ကောင်းတဲ့လူတွေရှိပါတယ်ခုနပြောသူလို Iris ဂျုံခဲတဲ့လူကဆိုးလို့အဲ့တယောက်ရဲ့ဂျန်မခံနိုင်လို့ထွက်ပြေးသွားတာဟုတ်ဟိုအနုပြင်ရောအရန်ရိုးသွတ်တယ်လေနော်ပြီးတော့တခါဟိုတခါစိတ်မကောင်းတာတခုရှိရပါတော့နော်ဥစဉ်ဥကျော်ဟို Iris ဆရာဖြစ်တဲ့ဥကျော်နဲ့တခါသူဥစဉ်ဝစ်ပြီးမှလေစိတ်မှတွေ့တယ်ပေါ့နော်အဲ့မှာသူကဘာစကားတခုပြောလဲဆိုတော့ငါတပည့်တွေထဲမှာဖြစ်တဲ့လူတွေရှိရပါတော့အဲ့တော့ငါနဲ့ကိုဖြစ်စေခြင်းနဲ့ဆိုတဲ့စကားလေးကြားပြီးတော့ဟိုတော်တော်စိတ်မကောင်းဖြစ်တယ်ပေါ့နော်အဲ့တော့ဟိုဂျပန်အခုစီးပွားရေးလည်းစီးပွားမှာလည်းတော်တင်လည်းနေရာလုံးတက်လာပြီဆိုတော့ပေါ့နော်အခုဂျပန်ကြီးအနုပြန်လောကတွေကိုပြန်ဝင်ဖြစ်သွားတာဟုတ်အဲ့တော့ဟိုမစင်စားမိဘူးဟွာပေါ့နော်အဓိကတော့ Iris Raw page လေးထောင်ထားတယ်လေဒါ Million Iris Entertainment ဆိုတဲ့ page လေးထောင်ထားတော့အဲ့မှာဟိုတင်ရဟိုတင်ရပေးလို့တော့မဟုတ်ပေါ့နော်ကိုတိတဲ့ဘ ഹു တုတလေးတွေဇလန်းတေတွေရရင်ရိုက်ဖြစ်သွားရင်းနဲ့မှဟိုတခုအញ្ញမ်းအောင်ဩသွားတာပေါ့နော်အဲ့ဒီမောင်လေးရဲ့ဆိုတဲ့ဟာရိုက်လိုက်ပြီးတဲ့ပုံမှာ predict တွေရဲ့လာတဲ့ feedback ကိုအញ្ញမ်းအောင်ဩသွားတယ်ပေါ့နော်အဲ့တော့အញ្ញမ်းနွေ့နွေ့ထွေးထွေးပြန်ကြိုဆိုကြရတယ်အញ្ញမ်းပြန်ပြီးတော့ဟိုပြန်လှုပ်ပြန်လှုပ်ဆိုတဲ့ဇာတ်တွေပဲကြားတဲ့အတွက်ဟိုဘယ်လိုပြောမလဲတန်အားရှိသွားတာပေါ့နော်ဒီဘဲတော့မှတေချာဆုံးဖြတ်ပြီးမှခေါ်လာခဲ့တာပါခင်ဗျာအဲ့ခလီလေးရလေခေါ်ရရတင်းလေးရမွေးထားတာပါခင်ဗျာပြီးတော့နောက်တစ်ချက်ကကြောက်ဒီညာနေဥကျော်အမြဲတမ်းဟိုကျေးဇူးတင်ကြောင်းလေးပြောချင်တာပေါ့နော်သူစီမှာတင်တန်းတက်ခဲ့တဲ့ဟာငယ်ရွယ်ပေမဲ့ကိုကမရခဲ့ဘူးထင်တာပေါ့နော်ဒီ Iris ဒီမောင်လေးရဲ့ပြန်ရိုက်တဲ့ချိန်မှာလွတ်ပြန်လောကနဲ့ကင်းကွာတာ16နှစ်ရှိသွားပြီပေါ့နော်ဒါပေမဲ့ဒီ character တွေပြန်ရအောင် item တွေပြန်ရအောင်ဆိုတော့ဥကျော်ရဲ့ကျေးဇူးကြောင်းပေါ့နော်အဲ့ဒါအမြဲတမ်းကျေးဇူးတင်တယ်ဟုတ်ကိုလူချောနဲ့ကြတော့ဒီလိုပေါ့နော်ဥအောင်ခိုင်ပြီးတော့ကျေးဇူးတင်ရမှာပေါ့ Iris အရန် busy တွေရိုင်းရိုက်တဲ့ခက်တုံးမှာဟိုကိုပြည်တီဦးနဲ့သူရရဝုံးဝင်ဒီကိုလူချောများဖွဲ့တဲ့သူကန်းလှမ်းလာလို့ရိုက်ခဲ့တယ်ပေါ့နော်အဲ့ကျေးဇူးရှိရဲ့အဲ့ပြီးတော့အဲ့ကားရိုက်တုံးမှာမြင်းပေါ်မှာပြုတ်ကြတယ်မြင်းကတက်နေတယ်ဟိုတော်တော်တန်ရာရတယ်လမ်းမလျှောက်နိုင်တဲ့ချိန်မှာသူတို့တွေအကုန်လုံးက Iris ကိုကားရိုက်မတက်အောင်ပေါ့နော်အဲ့တဲတဲ့နေရာနဲ့ရိုက်ကွင်းထိအဝေးလမ်းလျှောက်ပြီးတော့လမ်းမလျှောက်နိုင်တဲ့သူတို့ကြောပိုးပေးတယ်အဲ့ကျေးဇူးတွေရှိရဲ့ပေါ့နော်အဲ့ကျေးဇူးတွေရှိရဲ့အတွက်ဒီကိုလောကသားအချင်းချင်းမှာတခုခုလှုပ်တော့မယ်ဆိုရင်သူတို့အမြဲတမ်းဥထိတ်ထားတယ်လှူဖြစ်တယ်ဟိုအမြဲတမ်းအခုဒါကဒီမွေးနေ့မှမဟုတ်ပါဘူးအမြဲတမ်းဒီတတကာမအကိုကိုရတဲ့တတကာဆရာတော်ရဲ့မွေးနေ့ဆိုရင်လည်းသူတို့ဖိတ်တယ်လှူဖြစ်တယ်ပေါ့နော်ဟိုဒါပေမဲ့ခုနလိုမျိုးမီဒီယာတွေကိုဟိုမဖိတ်မိတာပေါ့နော်ဒီအနုပြန်လောကနဲ့လည်းကင်းကွာတာဝေးသွားတာဖြစ်တဲ့အတွက်ဆက်သွယ်မရှိရလဲပါတာပေါ့နော်ဟုတ်တော်တော်စိတ်မကောင်းဖြစ်တယ်တော်တော်စိတ်မကောင်းဖြစ်တော့အခုဟိုပြင်ညာပေးဟို page လောက်ထားတယ်ပေါ့နော်အဲ့မှာဟိုဇလန်းတိုလေးတွေရိုက်တယ်အဲ့ဇလန်းတိုလေးတွေရိုက်ဖြစ်တဲ့ခါမှာလည်းဒီကိုလူချောအဖွဲ့ကအများနဲ့ပေါ့နော်ဟိုပါပါနိုင်အောင်အများနဲ့လုပ်ပေးတယ်ဘာလို့ဆိုစိတ်မကောင်းဖြစ်တယ်လေနဲ့သူတို့ရဲ့ဟိုဘယ်လိုပြောမလဲဘဝရည်တည်မှုကကတိတယ်ပေါ့နော်တိတဲ့ခါကျတော့သူတို့ကိုတနာတယ်ကူညီပေးခြင်းနဲ့အဲ့အတွက်ကိုဟိုကူညီပေးဖြစ်တာပေါ့နော်နိုင်တဲ့လောက်လေသူတို့အတွက်ကတော့နည်းနည်းသွားပါမယ်ဒါပေမဲ့သူတို့အတွက်ဒီခဏတစ်ဖြုတ်လည်းအဆင်ပြေသွားတယ်ဆိုရင်လည်းဟိုတည်တည်ဖြစ်တာပေါ့နော်ဟုတ်အရင်ကလည်းအများပြောတယ်ပေါ့နော်ဟိုပရိသတ်တွေရဲ့ဟိုနှွေးထွေးတဲ့မေတ္တာလေးကိုလိုချင်ပါတယ်လို့အခုပျောက်ပြီးတော့ပြန်ပေါ်လာတဲ့ချိန်မှာတချို့ကနှွေးနှွေးထွေးထွေးနဲ့ပြန်ကြိုဆိုကြတယ်ပေါ့အဲ့တော့ကအများကြီးကျေးဇူးတင်ပါတယ်ပြီးတော့ Iris ကအခုအသက်ကကြီးလာပြီနော်အဲ့တော့ကိုနဲ့လိုက်တဲ့ဇလန်းဖက်ပဲဖြစ်ဖြစ်ကိုနဲ့မလိုက်တော့ပေါ့နော်ပရိုဂျူဆာဘက်ကနေဖြစ်ဖြစ်ပြန်လာမှာဖြစ်တဲ့အတွက်ပြန်ပြီးတော့အရင်လိုချစ်ပေးကြပါလို့